ဒီကျွန်တော်ဒီတစ်ခါတော့ Bitcoin API ကိုလှမ်းခေါ်ပြီးတော့ VM မှာပြကြည့်အောင်ကျွန်တော်သုံးမဲ့ function ကတော့ billing function က fetch လို့ခေါ်ပါတယ် fetch က HTTP endpoint ကိုလှမ်းခေါ်ပြီးတော့ response ကိုပြန်ပေးနိုင်ပါတယ်ဒီနေရာမှာ response ပြန်လာတယ် response ကို json ဖြစ်ပြောင်းတယ်ပြီးတော့ဒီ DRES ဆိုတာ json ဖြစ်နေပြီဟုတ်အဲ့တော့ request တစ်ခုလှမ်းခေါ်လိုက်တယ်ပေါ့နော်အဲ့ဟာကို function တစ်ခုကျွန်တော်တို့ရေးထားတယ် populate bitcoin price ဆိုရက်ကိုပိုင်ရေးထားတဲ့ function တစ်ခုရှိတယ်အဲ့ကိုပိုင်ရေးထားတဲ့ function ကို component did mount မှာခေါ်မယ် component did mount ကကျွန်တော်ဟိုကျင်းတဲ့ lesson တွေမှာပြောခဲ့ပါတယ် component did mount က component ကို dom name ကို insert လုပ်ပြီးတဲ့အချိန်မှာခေါ်ရဲဆိုတော့ body on လုပ်လို့အချိန်မျိုးပေါ့နော် javascript နဲ့ပြောလို့ရှိရင်အဲ့လိုအချိန်မျိုးကခေါ်တာပါဟုတ်ပြီနော်အဲ့တော့ကဒါက populate bitcoin price function coindesk.com က current price.json ဆိုတဲ့ json file လှမ်းခေါ်ထားတယ် function ကို component demo ကိုခေါ်ထားတယ်ဆိုတော့ paste လာပြီးတော့ dom စင်တင်ဖြစ်သွားတဲ့အချိန်မှာဒီ populate bitcoin price function ကိုလှမ်းခေါ်နေမှာ constructor တိုင်းမှာကြာတော့ကျွန်တော် state variable တစ်ခုပြင်ထားတယ် rate ကျွန်တော် dollar rate ကိုပြဖို့လို့ခုနထွက်လာတဲ့ခုနကဒီ json ထွက်လာတဲ့ဒီ json ကိုခေါ်လို့ထွက်လာတဲ့ response ထဲက rate ကို state variable မှာသိမ်းမှာအဲ့တော့ state variable rate ပဲ state variable ကိုကြီးညာထားတယ် constructor မှာကြီးညာထားပြီးတော့ initialization value နေနဲ့ 0.0 ထည့်ထားဒါတော့ကုတ်အပြည့်ဆုံးပေါ့နော်ကုတ်အပြည့်ဆုံးခုနကဒါ fetch ရှိရနေတာဒါ component did mount က populate ပေါ့ bitcoin price ကိုထည့်ထားရတယ်နော်ဒါကြတော့ state variable rate ကိုကြီးညာထားတဲ့ဟာအဲ now ဆုံးတစ်ခုကျွန်တော်ခုနကမပြောခဲ့တာပါလဲဆိုတော့ဒါ render ထဲမှာဒီ rate ကိုပြလိုက်တာပေါ့နော် render ဆိုတော့ပြလိုက်တာ h1 tag ထဲမှာပြထားတာ rate ကို this.state.rate ဆိုတော့ဒီ this.state.rate က 0.0 နဲ့ထွက်လာလိမ့်မယ်ဘာဖြစ်လဲဆိုတော့ဒီ rate ကိုဘာမှမထည့်ရသေးလို့ခဏနေကြလို့ရှိရင်ကျွန်တော် rate ကိုဒီထဲမှာ set state နဲ့ rate ကိုထည့်မယ်။ဒီက ထွက်လာတဲ့ response ကို set state နဲ့ rate ထဲကိုထည့်မယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ဘယ်လိုထည့်ကြလဲဘယ်လိုထည့်မလဲဆိုတော့ကျွန်တော်ကဒီ rate ကို response တဲ့က BPI thread attribute tag က USD thread attribute tag က rate ဆိုတဲ့ attribute value ကိုထည့်မှာကျွန်တော်ဘယ်လိုသိလဲဒီ BPI နဲ့ USD နဲ့ rate တွေကျွန်တော် network tag မှာကြည့်လို့ရတယ် developer tools ရဲ့ network tag မှာကြည့်လို့ရပါတယ်အဲ developer tools ရဲ့ network tag ကိုဒါကျွန်တော်ဖွင့်ပြထားပါတယ် fetch နဲ့တခါခေါ်ထားတဲ့တော့မလို့ဒါထွက်လာတာပါအဲ့မှာဆိုလို့ရှိရင် BPI ဆိုတာဒီမှာဒီ object အဲ့ object ထဲမှာမှာ USD ဆိုတဲ့ object ရှိရယ်အဲ့ USD object ထဲမှာမှာ rate ဆိုတဲ့ attribute ရှိရယ်နော်အဲ့ကြောင့်မလို့ BPI USD rate ဟုတ်ပြီနော်ကိုပြေဆိုတာဒီမှာပါအာဒီမှာဆိုလို့ရှိရင် then အဲ့မှာ self လို့သုံးထားတာလေးတခုရှိရယ်ပြင်ရှင်းပြပါမယ် this နဲ့တူတူပါပဲ medical ကတော့ဒီပုံမှာကြီးညာထားတယ် let self is equal to this self dot state set state ဆိုတာ this dot set state နဲ့အတူတူပဲဒါပါလဲဆိုတော့ rate ဆိုတဲ့ state variable တွေကို response တွေက bpi object တွေက usd object တွေက rate ဆိုတဲ့ attribute value ကိုထည့်ထားတာအဲ့ဒါကြောင့်မို့လို့အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ဒီဟာ run လိုက်လို့ရှိရင် rate ထွက်လာမှာပေါ့နော်ဒါပေမဲ့ထွက်လာမဲ့ rate ကသူအသေးကြီးဖြစ်နေတယ်တစ်ခါခေါ်ပြီးသွားလို့ရှိရင်နောက်တစ်ခါထပ်မခေါ်အောင်အဲ့ဒါကြောင့်မို့လို့ကျွန်တော်ကမလုပ်နဲ့ဆိုတော့ javascript timeout function ကိုသုံးပြီးတော့
defensive ပြန် call မှာပေါ့နော် 5000 5000ဆိုတာ 5000 millisecond 5 second နဲ့ညီရယ် set time out ကသူက millisecond လက်ခံတယ်နော်အဲဒါကြောင့်မလို့ 5 second တိုင်း 5 second တိုင်းဒီ function ကိုပြန်ပြန် call နေမှာပေါ့နော် အဲဒီက function ကိုပြန်ပြန် call နေတော့ a function ထဲမှာပါရှိလဲဆိုတော့ fetch ရယ် fetch ရယ်ဆိုတော့သူက ဒီ a ပြန် end point ကို 5 second ကြာတခါ fetch ပြန်လုပ်နေမှာပေါ့နော် ออคุณน่ะเซฟกูပြောပို့ให้ตัวเซฟဆိုတာကဒီစကုပ်ဒီဒန်ရဲ့စကုပ်ထဲကိုရောက်သွားတော့ကြတော့เซฟဒီစကိုမသိတော့ဒီစကိုမသိရတဲ့ကြောင့်မလို့ဒီစကိုအပြင်မှာเซฟသူပြီးတော့အပြင်မှာเซฟထဲကအဆိုင်းလုပ်ထားတာအဲ့ဒါဒီစကဆက်ပဲအဲ့တော့သူ့ရဲ့ဒီဒစ်ရာကဒီကွန်ပိုနန့်ကိုပြောတာဟုတ်ဒီကွန်ပိုနန့်တစ်ခုလုံးကိုပြောတာအဲ့တော့ဒီကွန်ပိုနန့်တစ်ခုလုံးကเซฟဖြစ်သွားပြီးတော့เซฟ.sysstate
this is the public Bitcoin price will call it. The public Bitcoin price got Facebook call it. Facebook copy your Facebook copy your data to tell my yaw door and the planet. Dima Piatare, Tonya, Siru Ha, Chechime, the chart rate value, US dollar value, Bitcoin and US dollar value rate net. Piano by. Aha, betting my to have betting. เบสิคเบสิคเทนเนี่ยเบสิคไหนไอ้เอาเปลี่ยนคอนิมเลสลง5 เซคันด์จากค่ะเปลี่ยนคอนิมมาဖြစ်ပါတယ်သူတို့ API ကတော့5 เซคันด์จากค่ะอัปเดตဖြစ်နေတာဖြစ်မယ်ဒါပေမဲ့ကျွန်တော်တို့က5 เซคันด์จากတခါအမြဲတမ်းဒီ every 5 seconds, the current price for Jason will call him. Do you know the solution? Demand up or one of 5.5583. Here the second date of Java who don't worry. Let me one. React.js ตีนแล้วน่ะก็ปิดออกไปแล้วมาเลยอึ้งๆอึ้งๆดูตีนแล้วเนี่ยลงไปต่อมาဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်